အားလုံးပဲမင်္ဂလာပါကိုဒက်ရှ်မင်ချန်နယ်နဲ့ကြိုဆိုပါရစေဒီစစ်တစားတော့ပဲထုံး for beginner ဆိုတဲ့ဆေးဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့ကဒီ pattern ထဲမှာ public ပြီးတော့ private ပြီးတော့ protected access specifier ကြည့်မှာနော်ဒီ public private နဲ့ဒီ protected access ဘာလဲဆိုတာကြည့်မှာနော်အဲ့ဆိုပထမဆုံးကျွန်တော်အချိန်မပြောနဲ့ကျွန်တော်ပိုက်ချမ်းလေးကိုဖွင့်လိုက်မယ်ကျွန်တော်ပိုက်ချမ်းလေးကိုဖွင့်လိုက်မယ်နော်ပြီးတော့အရင်ဗီဒီယိုတွေမကြည့်သေးဘူးဆိုရင်အရင်ဗီဒီယိုအရင်ကြည့်ပြအောင်နော်ကျွန်တော်အရင်ဗီဒီယိုထဲမှာဒီ multi level inheritance ကိုကြည့်ထားအောင်နော်ဒီမှာပေါ့နော်ဒီ multi level inheritance ကိုကြည့်ထားတယ်အဲ့ဒါမကြည့်သေးဘူးဆိုရင်အဲ့ဒါကြည့်ပေးပါအောင်နော်ပြီးတော့ channel subscribe လုပ်ရသေးဘူးဆိုရင် channel ကို subscribe လုပ်ပေးပါနော်အဲ့ဆိုကျွန်တော်ဒီမှာပွင့်သွားပြီဆိုရင်ကျွန်တော် file တက်လောက်မှာနော်ကျွန်တော်ဒီကောင်ကိုဖျက်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာ project ထဲမှာ right click လုပ်ပြီး new pattern file ပြီးတော့ကျွန်တော်ဒီမှာ private protected ပြီးတော့ public ပါနော် ppp ပြီးတော့ access ပါနော် ppp as ဆိုထားလိုက်မယ်နော်ကျွန်တော်ပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ဒီကောင်ပြလိုက်မယ်ပြီးတော့ zone လေးဆွဲမှာပါနော်အဲ့ဆိုကျွန်တော်ဒီမှာဒီအောင်ကြည့်မယ်ပါနော်အဲ့ဆိုကျွန်တော်ဒီကောင်ကို copy လုပ်လိုက်မယ် copy လုပ်ပြီးကျွန်တော်ဒီမှာ paste လုပ်လိုက်မယ်နော် paste လုပ်ပြီးကျွန်တော် comment out လေးလုပ်လိုက်မယ်အဲ့ဆိုကျွန်တော်ဒီမှာဒီ public private နဲ့ဒီ protected access specifier ဘာလဲဆိုတာကြည့်အောင်နော်အဲ့ဆိုပထမဆိုတော့ဒီ public ဆိုတာဘာလဲ public ဆိုတာဒီကောင်က public ပေါ့နော်လူတိုင်းကြည့်လို့ရအောင်နော် public ဆိုတာပြီးတော့ private တယောက်တည်းကိုယ်တိုင်တယောက်ပဲကြည့်လို့ရတယ်လောက်တက်လူပဲကြည့်လို့ရအောင်နော်အဲ့တော့နောက်တစ်ခု protect ဒီကဥပမာပြောရရင်အိမ်ကလူပဲကြည့်လို့ရအောင်နော်ပြောရင်မိသားစုပဲကြည့်လို့ရအောင်နော်အဲ့ဒါပေါ့နော် protect အဲ့ဆိုကျွန်တော်ဒီမှာအိမ်ဆုံးတော့ကျွန်တော် public ကိုကြည့်မယ်နော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲ class တစ်ခုလုပ်မယ်နော် class test ဆိုပြီးထားလိုက်မယ်ပြီးတော့ကျွန်တော်ဒီမှာဒီထဲမှာဘာမှမရေးသေးဘူးနော်ကျွန်တော်ဒီထဲမှာထားလိုက်ပေါ့ pass ဆိုပြီးရေးမယ်ရေးပြီးကျွန်တော်ဒီမှာကျွန်တော် number of family ပေါ့နော်အဲ့ဒါရေးမယ်ရေးပြီးကျွန်တော်ဒီမှာကျွန်တော်ဒီဟာလေးမတုံးရဘူးဒီဟာလေးတုံးမှာပေါ့နော် number of family ထဲမှာကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ပြီးတော့ကျွန်တော်ဒီမှာထားလိုက်ပေါ့20ထားလိုက်မဟုတ်ထားလိုက်9ရောက်ရထားလိုက်ပေါ့နော်9ရောက်ရှိရအောင်နော်မိသားစုထဲမှာအဲ့ဆိုကျွန်တော်ဒီမှာ print လုပ်မယ်ပေါ့နော်အဲ့ဒါ print test test dot number of family ပေါ့နော်အဲ့ဒါကို print လုပ်မယ်ပြီးတော့ကျွန်တော်ဒီမှာ right click လုပ်ပြီး run မယ်နော် run နဲ့ဆိုရင်ဒီမှာ number of family ရောက်လာပြီအဲ့ဆိုဒီကဘာမှမထူးဆန်းဘူးဒီက class ပဲလုပ်ပြီးကျွန်တော်ဒီ class တွေမှာတစ်ခု variable လုပ်လိုက်အောင်နော် number of family ဆိုပြီးတော့ကိုထည့်လိုက်တာအဲ့ဆိုကျွန်တော်ဒီမှာ public ကိုကြည့်မယ်ပေါ့နော်ဒီ public ကဒီကောင် public ကဒီကျွန်တော်အခုလုပ်တဲ့ variable ပဲနော် public ဆိုတာဒီကောင်ကဒီ variable က तू ကဘယ်သူမှဆိုကြည့်လို့ရတာနော်ဘယ်ကမဆိုဒီကောင်ကပြောရှင်းတာဘယ်ကမဆိုဒီကောင်ကဘယ်လိုသုံးရလာလဲနော်ကျွန်တော်ဥပမာဒီထဲမှာနောက်တစ်ခု class လုပ်ပြီးလဲကျွန်တော်ဒီ class နဲ့လုပ်ပြီးဒီ class နဲ့ကျွန်တော် inherit လုပ်ပြီးဒီကောင် print လုပ်လာလေရအောင်နော်ဒီ public ဥစ္စာဘယ်လိုမဆို print လုပ်ရအောင်နော်အဲ့ဆိုထားလိုက်ပေါ့ကျွန်တော် diff နဲ့ print လုပ်မယ်နော်ကျွန်တော် function တစ်ခုလုပ်ပြီး print လုပ်မယ် pro ဆိုပြီးထားလိုက်ပါ function တော့ပြီးတော့ကျွန်တော်ဒီထဲမှာကျွန်တော်ဘာရေးမလဲဆိုတော့ကျွန်တော် print လုပ်မယ်နော်အဲ number of print number of of self dot print နော် sel self dot print ဒီ number of family ပါနော်ဒီကောင် print လုပ်အောင်နော်အဲ့ဆိုကျွန်တော်ဒီမှာ test dot ဒီ pro ယူတဲ့အချိန်မှာဒီမှာဒီကောင်ကို print လုပ်မှာပေါ့နော်ဒီ number of family ကိုဒီ public ဟို access specifier ပေါ့နော်ဒီကောင် public ပါနော်အဲ့ဆိုကျွန်တော်ဒီတခါ run လိုက်ဒီမှာကျွန်တော်ဘာလို့ error လာနေရလဲဆိုတော့ तू ကတ
တခု self မရှိသေးဘူးเนาะ self ကျွန်တော်အိမ်ဆုံးလောက်မှာအဲ့ဆိုဥမာကျွန်တော်ထားလိုက်ပါเนาะကျွန်တော် P1 ဆိုပြီးလုပ်မယ် P1 ဆိုပြီး public လုပ်မယ်ပြီးတော့ကျွန်တော်ဒီမှာ test ဆိုယူလိုက်မယ်ယူပြီးကျွန်တော်ဒီမှာ test.p1. ဒီကောင် print လုပ်မယ်ပေါ့နော်ဒီတစ်ခါကျွန်တော်ဒီမှာလုပ်တဲ့ချိန်မှာ error မလာစေရဘူးပေါ့နော်ဒီမှာ9လာရောနော်ဒီမှာ none ဘာလို့လာလဲဆိုတော့ကျွန်တော် return လုပ်ထားလို့ none လာအောင်နော်အဲ့ဆိုကျွန်တော်ဒီမှာ return လုပ်တဲ့ချိန်မှာလည်း return လုပ်တဲ့ချိန်မှာဒီမှာ none မလာစေရဘူးကျွန်တော် print လုပ်မယ် print လုပ်တဲ့ချိန်မှာဒီမှာ none မလာတော့ဘူးနော်အဲ့လိုပဲကျွန်တော်ဒီကောင်က public မလားအဲ့လိုပဲကျွန်တော် private ကိုလုပ်ရှင်ဆိုကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာ number of family 1ဆိုပြီးလုပ်တဲ့ပြီးတော့ကျွန်တော် private ကိုလုပ်မယ်ဆိုအရှိထဲမှာကျွန်တော်တို့ကဒီကောင်ကိုထည့်ရအောင်เนาะဒီ underscore ကိုထည့်ရအောင်ဒီ key underscore ဆိုတာကိုထည့်ရတယ်အောက်မှာပြီးတော့ကျွန်တော်ဒီမှာဒီထား run နဲ့ချိန်မှာကျွန်တော်ဒီ pro ထဲမှာကျွန်တော်ဒီမှာ self dot ဒီဟာကိုယူမယ်ပေါ့နော်ယူတဲ့အချိန်မှာဒီမှာ run မယ်ပေါ့နော် run တဲ့အချိန်မှာကျွန်တော် run တဲ့အချိန်မှာလည်းဒီမှာ9လာရောနော်9လာရောနော်ဒီကောင် protect ပေါ့နော်လုံးဝဒီကောင်ကအပြန်လူတွေကြည့်လို့မရဘူးပေါ့နော်ဒီအထဲက class တွေပဲကြည့်လို့ရတယ်ကျွန်တော်ဒီအထဲမှာပဲဒီ class ထဲမှာပဲကြည့်လို့ရအောင်နော်သူကအပြင်မှာလောက်တဲ့အချိန်မှာသူက error ပြအောင်နော်အဲ့လိုပဲကျွန်တော်ဒီမှာဒီ public ဒီ protected ပေါ့နော်ဒီကောင် protected underscore ထည့်ပြီးကျွန်တော်လောက်တဲ့အချိန်မှာဒီကောင် protected ဖြစ်သွားတယ်ပြီးတော့နောက်တစ်ခုကျတော့အဲ့ဆိုကျွန်တော်နောက်တစ်ခုကျတော့ private ကိုချိန်ပါနော် private ကိုလောက်တဲ့အချိန်ကျတော့ကျွန်တော်တို့ဒီနှစ်ခုယူအောင်နော်ဒီနှစ်ခု underscore ကိုယူတယ်ပြီးတော့ကျွန်တော်ဒီမှာ number of family 2ပေါ့နော်ပြီးတော့ကျွန်တော်ဒီမှာထားလိုက်ပါနော်ကျွန်တော်19ထားလိုက်ပါနော်ထားလိုက်ဦးပါမှာကျွန်တော်ဒီကောင်ကို15လောက်လိုက်မယ်ဒီကောင်ကိုကျတော့19လောက်လိုက်မယ်အဲ့ကျွန်တော်ဒီမှာဒီကောင်ကိုကျတော့ private လို့ရေးလိုက်မယ်နော်ဒီက private နော်ဒီထားကျွန်တော်ဒီ private ကို run တဲ့အချိန်မှာကျွန်တော် error လာစေရမယ်ကျွန်တော်ထားလိုက်ဒီမှာနော်ဒီမှာ private ကိုယူမယ်နော်ယူပြီးကျွန်တော်ဒီမှာ run တဲ့အချိန်မှာဒီမှာ error တော့မလာဘူးဒီဘာလို့လဲဆိုတော့ကျွန်တော်ဒီထဲမှာပဲတုံထားတော့ဒီမှာ error မလာဘူးနော်အဲ့ဆိုကျွန်တော်ဒီမှာထားလိုက်ပါကျွန်တော်အပြင်မှာနဲ့ print လုပ်မယ်နော်အပြင်ကနေကျွန်တော် print လုပ်တဲ့အချိန်မှာဒီ p1. underscore ဒီဟို print လုပ်မယ် protected ကို print လုပ်မယ်ပြီးတော့ကျွန်တော်ဒီ private ကို print လုပ်မယ်နော် private ကို print လုပ်မယ် print လုပ်တဲ့အချိန်မှာဒီမှာ error လာပြီပေါ့နော်အပြင်ကနေ print လုပ်တဲ့အချိန်ကျတော့ဒီမှာ error လာပြီပေါ့နော် तू ကဒီ private က तू ကအထက်ကပဲလုပ်လို့ရတယ်ဒီ class ထဲကပဲပြီးတော့ဒီ div ထဲကပဲလုပ်လို့ရအောင်နော်ဒီ div ထဲကလုပ်လို့ရတယ်ဒါပေမဲ့ဒီ protected ကဒီကောင်က class ထဲကလုပ်လို့ရအောင်နော် public က public ပါနော်အကုန်တုံးလို့ရတယ်အဲ့ဆိုကျွန်တော်ဒီ private ကိုကျတော့ကျွန်တော်တို့ဘယ်လို print လုပ်ရမလဲဆိုတော့ကျွန်တော်ထားလိုက်အောင်နော်ကျွန်တော်ဒီမှာ p1. ပြီးတော့ကျွန်တော်ဒီမှာ underscore နောက်တစ်ခါထည့်ရသေးတယ်ပြီးတော့ကျွန်တော်ဒီမှာ class ကိုလည်းယူရသေးတယ်အဲ့ဆိုကျွန်တော်ဒီမှာ test ဆိုယူမယ်ယူပြီးကျွန်တော်ဒီထား run နဲ့ဆင်ပါအောင်နော်ကျွန်တော်ဒီထား run မယ်ဒီတစ်ခါကျွန်တော်ဒီမှာဒီ underscore ဒီ test ထည့်ပြီးဒီ class ကိုထည့်ပြီးပါနော်ဒီ number of fm လောက်ပြီးဒီမှာရှုံးမှာဆိုလို့ကျွန်တော်ဒီ underscore တွေကိုကျွန်တော်ဖယ်လိုက်မယ်ရှုံးမှာဆိုလို့ပါနော်ကြည့်ရတာရှုံးမှာဆိုလို့အဲကြောင့်ကျွန်တော်ဒီ underscore တွေကိုဖယ်လိုက်မယ်ဖယ်ပြီးကျွန်တော်ဒီတိုင်းဒီ underscore ဒီမှာ underscore number dot underscore number of f2 no number of f2 no underscore no number of f2 no ပြီးတော့ကျွန်တော်ဒီမှာ
ဒီတိုင်း run တဲ့အချိန်မှာဒီက error လာအောင်နော်အဲ့ဆိုကျွန်တော်ဒီမှာ test ဆိုလည်းထည့်ရအောင်နော် test ဆိုထည့်ပြီးကျွန်တော်ဒီမှာ underscore ဒီဟိုယူတယ်ယူပြီးကျွန်တော်ဒီတစ်ခါ print လုပ်တဲ့အချိန်မှာ ဒီမှာ error မလာတော့ဘူးပေါ့နော်ဒီကောင် private ကိုလည်းကျွန်တော်ဒီလို run လို့ရအောင်နော် private ကိုနော်အဲ့လိုပဲကျွန်တော်ဒီမှာ protected ကိုကျွန်တော် run တဲ့အချိန်မှာကျတော့ကျွန်တော်ဒီ test ဆိုမှထည့်လိုက်ရအောင်နော်ဒီကောင် protected ဆိုတော့အဲ့လောက်ထိ class ထဲအောင်စာတွေ class နဲ့ခေါ်လို့ရအောင်နော်ဒီ class နဲ့ခေါ်လို့ရအဲ့ဆိုကျွန်တော်ဒီမှာ protected ကို run မယ် run တဲ့အချိန်မှာဒီမှာ run တဲ့အချိန်မှာဒီမှာ15လာအောင်နော်15လာတယ်အဲ့လိုပဲကျွန်တော်ဒီ public ဘာမှလုပ်စရာမလိုပါနော် public ဒီတိုင်းပဲဒီမှာဒီတိုင်းနဲ့ဒီလို number of f ဆိုပြီးကျွန်တော်ဒီပါဒီလို call လုပ်ပြီး run တဲ့အချိန်မှာဒီက public ဒီတိုင်းရိုးပေါ့နော်အဲ့ဆိုဒီ public protected ဒီ private ဆိုတာနားလည်လာလို့ထင်တယ်ဆို video ကြိုက်ရင် video လေးပါ like လေးလုပ်ပေးထားအောင်နော်နောက် video ကြိုက်ရင်ကျွန်တော်တို့ Python ပို့လေးလာအောင်နော်ကျေးဇူးတင်ပါတယ်